Bami TV channel ye pita jimya alokwa mingalaba. Chano ye Bami TV channel ya soin. Na meji nubiya shima ye jao miyako. Nizin ni sebe ni le. Tren chanel diyo shibare. Nubiya shima ye jao miyako. Nizin diya bodwe. Chano ye chanel diyo sako nike bija bao. Adile dina diya bodwe. Pena ka nudi khano liko le nike bija bao. Chano diya ne. Disebe jine jao aligaro. Peta wama minna ne. Kota jiyan jifidu. Diyo san doa ida ta niye ngune jao liyo shibare. ပရိသတ်ကြီးရဲ့တန်းကြီးကတော့ရုပ်ရှင်ရဲ့ဗီဒီယိုတရားအောင်နေနဲ့ဒုံကရဲဆဆွနေတွေကလေးကပရိသတ်တွေရဲ့အခြေကိုရရှိရတဲ့တရားဝါဖြစ်ပါတယ်။ကိုသားညီအားဆိုရင်တွင်နေတဲ့သူရုပ်ရှင်တော့ကနေပြီးကိုဝင်လာခဲ့သူဝါဖြစ်ပါတယ်။တခိတခါကရှင်းဟန်တော်အမင်ကတည်းကမင်းသားကြီးတွေဆိုလဲမှားပါဘူး။အဖြူမဲခတွေတဲ့ကပရိသတ်တွေရဲ့အသက်ဆက်မင်းသားတွေဆိုလဲမှားပါဘူး။ကိုသားညီအားဆိုရင်သူ့ကိ
ပြည်သူတွေရဲ့ကိုဒါညီတဲ့ဝန်ဆောင်မှုကောင်းတွေတောင်းမကြကြပါဘူးเนาะကျွန်တော်တို့ရဲ့ဗီဒီယိုလေးကိုအစကနေစောင့်နေကြည့်ရှုပေးကြတယ်ပြည်သူကြီးတွေအားလုံးကိုကျေးဇူးတင်ပါတယ်နောက်ထပ်လူမြတ်ရှင်မနေဘက်သက်တော့အကြောင်းအမြတ်ကိုနှင်းစင်တရားပို့အတွက်ကျွန်တော်တို့ရဲ့ channel လေးကိုဝင်ကြည့်ရှုဖို့လည်းမေးကြပါနဲ့ဦးเนาะအားလုံးကိုကျေးဇူးတင်ပါတယ်